ကြည်ကြလာသူသာရိုက်ပေးလိုက်တာရိုက်တာရိုက်နေတာဘာမှနားမလည်လိုက်ပဲနောက်ပိုင်းမှာစိတ်ရည်လေတယ်လို့ပြောပြလာခဲ့တယ်ဒီမို့ကိုကအဲ့မှာမြင့်မြင့်ဆိုတော့လေမသိတာတွေပဲအကုန်ထည့်ထားတာလေဒါမှလည်းမသိရဘူးဘာမှလည်းမမြင်အောင်ဆိုရအသိထည့်ထားတော့ခါကြတော့လေအဲ့လိုဝေဖန်မှုတွေမရှိနိုင်တော့ကွမ်ကိုလည်းလေသူစူးစမ်းပါတယ်သူလေးပြောချင်တာသူမျက်လုံးတစ်ထက်ကအားဆိုင်စေဟောအခုသူတို့ဆန်တော့မျက်လုံးအားကောင်းတယ်နော်ဒါရှင်ကြီးနဲ့တည်တာအဲ့လိုပေါ့နည်းနည်းတစ်ထက်လေးဝါရမလေးဆက်စေချင်တယ်ဆိုတာမျိုးလုံးအားအောင်ဆက်စေချင်ဟုတ်ပြီဒါဒီစကားတကားတော့ခုဒါခြုံကြည့်ရတဲ့ခါမှာရောဒါအားရမှုရှိလာပြီးတော့ဘယ်လိုခါလေးတွေဒါလိုအပ်ချက်လေးရှိဘူးလဲမင်းသားလေးတွေရှေ့ပိုင်းလေးကိုသိတော့ဘာမှတော့နားမလဲဘူးနောက်မှဇက်ရည်လဲသွားတာဇက်ရည်လဲသွားဒါပေမဲ့သူရိုက်ချက်တွေအဓိကထားရတယ်ဆိုတော့ကြောက်ကြောင်ကားကောင်းကောင်းတော့ဖြစ်ပါဒါပေမဲ့ပင်မန်းတယ်သူတို့ကြည့်ပြီးကိုကပင်မန်းနေတယ်ပင်မန်းနေတယ်အရှင်ကားဆိုတော့လေလူကျန်းဒရိုက်တာကြီးဆိုတော့လေအဲ့တုန်းကကိုမီးပွားနဲ့ဒုက္ခကိုပြောတာရိုက်နေတဲ့အချိန်ထားရိုက်နေချင်တာအဲ့သူနင်းနဲ့လည်းဗာလဲဒီချက်ကောင်နဲ့လည်းရဲရတယ်ရဲနေပြေးရိုက်ပြီးပါအမရဲ့အဲ့တော်လေးဗလာပြေးပွားလာပဲကြီးကြရမအေးဘူးအကြီးကြတော့လည်းတော့ပြေးရိုက်ပြီးတာပဲကိုမျက်စိမြင်တဲ့ကားဟိုငငယ်ဘွားတော့တကားဥညုံဝင်းနဲ့ရိုက်ပြီးပြေးဆိုတဲ့ကားလေအဲ့ကားရိုက်ပြီးနောက်ပိုင်းမြင့်ကားရိုက်ဖြစ်မြင့်ကလွယ်တော့မတင်တယ်မလွယ်ဘူးဘာလို့ဆိုတော့သူကအတိရှိလို့မရအောင်အတိတစ်ခုဝင်သွားရင်မတို့ကမျက်လုံးသမားတွေဆိုတော့လေမျက်လုံးအတိတွေအတိတ်ပဲအများကြီးဖော်ထုတ်တယ်ဒီ dialogue ကိုသိအားမကိုမျက်လုံးအားကိုးတာများတယ်ဒါပေမဲ့ဒီမှာကျတော့ minus တွေလောက်ရတာဆိုတော့ကမုတ်တက်ပူခက်ခဲတယ်